မင်္ဂလာပါရှင်ဒီဗီဘီယုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကပါသတင်းတွေနဲ့အတူအာကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်ဒုက္ခသည်စခန်းတွေအတွက်ရမုံငွေတွေဆော့ဆော့ရွာရွာကြလာလို့နေရပ်ပြန်နိုင်မဲ့အခြေအနေလည်းမရှိသေးတာကြောင့်ရိုဟင်ဂျာတွေအရေးမမေ့ကြဖို့ကုလမဟာမင်းကြီးကတိုက်တွန်းလိုက်ပါတယ်အပြည့်အစုံကိုစိုးသူအောင်ကပေးပို့ထားပါတယ်
မြန်မာစစ်တပ်ရဲ့လူမျိုးတုံးစစ်ဆင်ရေးကြောင့်ရိုဟင်ဂျာမွတ်စလင်9သိန်းနီးပါးလောက်ဟာမြန်မာနိုင်ငံကနေထွက်ပြေးလာခဲ့ရပြီးဘင်္ဂလားဒေ့ရှ်နိုင်ငံကဒုက္ခသည်စခန်းတွေမှာနေထိုင်ကြရပါတယ်။2020ခုနှစ်ကစတင်ပေါ်ပေါက်လာခဲ့တဲ့အဲ့ဒီဒုက္ခသည်စခန်းတွေကိုကမ္ဘာပေါ်မှာအကြီးဆုံးဒုက္ခသည်စခန်းလို့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးဖိလစ်ဘူဂရန်ဒီ
ဒီလိုဖလင်ပြလာကာပပါလေးတွေနဲ့စောက်ထားတဲ့ယာယီတဲတွေမှာဒီလိုရာသီဥတုနဲ့လူတွေအကြကြီးနေကြဖို့ဆိုတာမဖြစ်နိုင်ဘူးအဲ့ဒီတော့အချိန်တိုင်းပတ်စံကိုထုတ်သုံးနေတဲ့ကြာလာတော့ပတ်စံကလည်းမလောက်တော့ဘူးအဲ့ဒီအတွက်အချိန်တွေကတဖြည်းဖြည်းနဲ့ရင်လုံးအခုအညီအကာအကွယ်မဲတဲ့ဘက်ကိုပြန်သွားနေတာပေါ့ ဒီဇင်ဘာမှာပြုလုပ်ဖို့ရှိနေတဲ့ကုလသမဂ္ဂရဲ့တကမ္ဘာလုံးဆိုင်ရာဒုက္ခသည်များအရေးဖိုရမ်အတိုင်းပြီးရင်ဂျာအရေးနဲ့ပတ်သက်လို့ဒေသအတွင်းကအစိုးရတွေနဲ့ပပဂရိကဌာနအဖွဲ့အစည်းတွေစီကနေအတနာခန့်အကူအညီတောင်းဖို့ရည်ရွယ်ထားတဲ့အစီအွေရှိတာကြောင့်ဂရန်ဒီဟာထိုင်းနိုင်ငံဘန်ကောက်မြို့ကိုအင်ကာနေ့မှာရောက်ရှိနေခဲ့ပါတယ်။ရင်ဂျာဒုက္ခသည်စခန်းတွေကိုထိန်းသိမ်
moon piosu kebare. Tabian rangeri, throughbada yeti naidua, through go tokade, scani demabe, a low looking people gule, Bangladesh suyane, suni ni de lu subare. I think Bangladesh has very serious and Bangladesh ကတော့တော်တော်လေးကိုစိုးရိမ်နေပုံရတယ်။သူတို့လူလူတော်လူကြီးကနိုင်ငံရဲ့အဆမတန်များပြားနေတာကိုသူတို့နိုင်ငံရဲ့အစင်းရဲသောပြဿနာအများဆုံးဒေသကိုဒုက္ခသည်တွေထက်ရောက်လာတာဆိုတော့ Bangladesh နိုင်ငံတောင်ပိုင်းကဘင်္ဂလားပင်လယ်အော်ကယုတန်တစ်ချောက်ဒေသဟာအလွန်ကိုစင်းရဲရှားပါတဲ့ဒေသဖြစ်ပါတယ်။သူတို့ရဲ့စိုးရိမ်ပူပန်မှုတွေနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ပြောချင်တာကဒါဟာဥပဒေပေါင်းတွေကတရားဝင်ဖြစ်တယ်။ဒုက္ခသည်စခန်းတွေမှာလည်းအလုတ်ကိုင်ခွေလန်းတွေဖန်ပြီးပေးတာမျိုးပညာရက်တွေလိလာတင်ကြားပေးတာမျိုးတွေလုပ်ပေးနေရင်းနဲ့လေဒီအခက်ခဲတွေကိုကျော်လွှားနိုင်မယ်လို့ကျွန်တော်ယူဆပါတယ် Inside the camps in the beginning skills training ခုနှစ်နှစ်ဝင်ချင်းအချိန်ဒီ ranger တွေကိုလက်ခံပြီးတောက်ခံပေးထားတဲ့ Bangladesh ကိုလည်းအတိမတ်ပြုတယ်လို့ဆိုပါတယ်အလားတူလူသားချင်းစာနာထောက်ထားမှုဆိုင်ရာကိစ္စရက်တွေမှာမြန်မာစစ်တပ်အပေါ်ပို့ပြီးဖိအားပေးကြဖို့မြန်မာအင်ဒီဂျင်နိုင်ငံတွေကိုဂရန်ဒီကတိုက်တွန်းခဲ့ပါတယ်ဒီကိစ္စရင်းနဲ့ပတ်သက်ပြီးမေးမြန်းဖို့အတွက်မြန်မာစစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူကိုဆက်သွယ်ရမှာတော့ပြန်လည်ဖြေကြားတာမရှိခဲ့ပါဘူးကျွန်တော်စိုးသူအောင်ပါအော်တိုဘာလ29ရက်ကနေ29ရက်အထိမန္တလေးတိုင်းညဦးမြို့နယ်ပကံရှေးဟောင်းရင်ကျေးမှုနယ်မြေအတွင်းကဟိုတယ်တွေမှာသတင်းကြွပိတ်ရက်အတွက်အခန်းတွေအလုံးပြည့်နေပြီလို့ဟိုတယ်နဲ့ခီးသွွားညွှန်ကြားမှုဦးစီးဌာနပကံရုံးခွဲကနေသိရပါတယ်။ပကံရှိဟောင်းရင်ကျေးမှုနယ်မြေထဲမှာဟိုတယ်81လုံးနဲ့မော်တယ်တက်ခိုကန်တွေလည်းရှိပြီးသတင်းကြွရုံးပိတ်ရက်အတွက်ကြိုတင်မှာယူထားသူတွေရှိတာကြောင့်အခန်းတွေအလုံးပြည့်နေတာလို့ပကံရင်ကျေးမှုနယ်မြေအတွင်းဖွင့်လှစ်ထားတဲ့တက်ခိုကန်ပိုင်ရှင်တယောက်ကပြောပါတယ်။ဟိုတယ်တွေမှာကကြိုတင်ဘုတ်ကင်ချိတ်ထားတဲ့သူတွေများတဲ့အတွက်အလုံးနီးပါးပြည့်သွားတာဖြစ်ပြီးလူတွေလည်းတော်တော်စိတ်မွန်းကြနေကြလို့ဒီနှစ်မှာအခုလိုလာပြီးအပန်းဖြေကြတယ်လို့ထင်ကြောင်းတက်ကုကန်ပိုင်ရှင်ကပြောပါရယ်ပကံဒေသကိုနှစ်စဉ်သတင်းကြွရုံးပိတ်ရက်ကာလအတွင်းတရက်ကိုဖျားဖူး9000ကျော်ကနေ3000ကျော်အထိလာရောက်လေရှိရယ်လို့ဟိုတယ်နဲ့ခီးသွွားလာရေးညွှန်ကြားမှုဦးစီးဌာနပကံရုံးခွဲကနေသိရပါရယ်ရှင်
Katimdina Pakam Yoma, Autobala, Sashia Nyanibanga, Taipwe, Tipwara Mashibe, Sikonsi, Daka, Lena Dina, Pikanere, Dre, Klinger, Dia, the Zombi, Amuth Media, Tiga de Ayashi, Kerelo, Didagan Visiga, Diavare, Damkan Dioma, Shire, Kamaya, Diat Sago, Dayingani, Lena Girene, Pikanere, Dre, Hangba, Diaga, Amato, Nayra, Yakwa, Dwayne, Lena Gigi, Dia, Pakwe, Kega, အသက်12နှစ်အရွယ်ကလေးတယောက်သေဆုံးပြီးအသက်50အရွယ်မြို့သမီးတယောက်ထိခိုက်ဒဏ်ရာရခဲ့တယ်လို့ဆိုပါတယ်။ကောင်းကားလေးကဒဏ်ရာပြင်းထန်လို့ဖခန်စေယုံကိုပို့မှာလက်မှတ်တင်ဆုံးသွားတာလို့ဒေသခံမြို့သားတယောက်ကပြောပါတယ်။ခမရတရားတဆက်ကိုစစ်ကောင်စီတည့်ရဲ့လက်နက်ကြီးကြီးပြစ်ခတ်မှုကြောင့်အသက် 12နှစ်အရွယ်ကလေးဟာလက်ခြေထောက်နဲ့ဝမ်ပိုက်တွေမှာကြီးထိမှန်ဒဏ်ရာရခဲ့ပြီး အေရီတိုင်းလင်းမြနာမြို့မှာစပားရိတ်နေတဲ့လေသမား6ယောက်ကိုစစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ဝင်တွေကအော်တိုဘားလ6ခုနဲ့မနက်ပိုင်းမှာဖမ်းဆီးသွားခဲ့တယ်လို့တောင်သူတွေကပြောပါတယ်။လင်းမြနာလက်မကြီးမှာစစ်ကောင်စီအကြီးအကဲလမ်းကြောင်းလာနေစဉ်ထော်လာဂျီနဲ့စပားတိုက်နေတဲ့လေသမား1ယောက်နဲ့အနီးနားမှာစပားရိတ်နေတဲ့သူ9ယောက်ကိုဖမ်းသွားတာလို့ဆိုပါတယ်။ထော်လာဂျီနဲ့စပားတိုက်နေတာကို လူကြီးလမ်းကြောင်းလာနေတာမသိလို့ဖမ်းတာဖြစ်ပြီးညဘက်ရိတ်လဲညမထွက်ရအမိတ်ချိုးဖောက်တယ်ဆိုပြီးဖမ်းတော့တောင်သူတွေကဘာလို့ရမှန်းမသိတော့ဘူးလို့ပြောပါတယ်။ဖမ်းဆီးခံရတဲ့တောင်သူ6ယောက်ကိုလင်းမြနာမြို့မှာရဲစခန်ချုပ်မှာထိန်းသိမ်းထားပြီးမိသားစုနဲ့တွေ့ခွင့်ပေးပေမဲ့ဘာမှုနဲ့ဖမ်းဆီးထိန်းသိမ်းထားတဲ့ဆိုတာမသိရသေးဘူးလို့ဆိုပါတယ်။လင်းမြနာမြို့မှာစက်တင်ဘာလနဲ့အောက်တ
ခဲ့ရတာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်